Hello မင်္ဂလာပါကျွန်တော်တို့နေ့စီအသက်တော်မှာသွားလာလှုပ်ရှားတဲ့အခါမှာတယောက်နဲ့တယောက်သဘောမတူတာရှိတယ်ပေါ့အမြင်ချင်းမတူတာဘူးခံယူချက်ချင်းမတူဘူးခံစားချက်မတူဘူးဒီလိုမျိုးတယောက်နဲ့တယောက်သဘောမတူတဲ့အရာတွေကိုအင်္ဂလိပ်လိုဘယ်လိုပြောရမလဲဆိုရင်အတူတူကလေ့လာကြရအောင် Okay ကောင်းပြီတူနဲ့တူသဘောထားတိုက်ဆိုင်မှုမရှိတဲ့အခါမှာသုံးနှုတ်တဲ့အသုံးနှုတ်တစ်ခုဖြစ်ပါတယ် I don't think so I don't think so I don't support so I don't support so I don't believe so I don't believe so not likely not likely it's not my style it's not my style that's our question that's our question that's a thick cable that's a thick cable you got that wrong you got that wrong only in your dreams only in your dreams forget it forget it I don't this so ငါအဲ့လိုမထင်ပါဘူး I don't support so ငါအဲ့လိုမယူဆပါဘူး I don't believe so ငါအဲ့လိုမျိုးမယုံကြည်ပါဘူး not likely အဲ့လိုမျိုးမဟုတ်ဘူးလေ it's not my style ငါပုံစံငါရဲ့ style ငါရဲ့အကြိုက်မဟုတ်ဘူး that's our question ဟာဒါဘောင်မဝင်တဲ့မိကိုပဲ that's a thick cable ဒါကစဉ်းစားလို့မရတဲ့အရာပဲ you got the wrong ဒီတစ်ချက်တော့ဒီတရားတော့ဒီတစ်ခါတော့မာပြီလို့ပြောတာ only in your dress ဒါတော့စိတ်ကူးရတဲ့ပဲဒါတော့မင်းရဲ့စိတ်ကူးထဲမှာပဲရှိတာကို forget it မလိုက်တော့တစ်ခါပြန်ပါမယ် I don't this so I don't support so I don't believe so not likely it's not my style that's our question that's a thick cable you got that wrong only in your dress forget it okay ဒါတဲ့သဘောထားမှတက်ဆက်တဲ့ခါမှာပို့ပြီးတော့ပြင်းထန်တဲ့လုံးဝနော်ခခတိတိနင်းစတဲ့စကလုံးရှိတယ်အဲ့ဒါကိုသင်ပေးမယ်ဆက်ပြီးတော့သင်ပေးမယ် okay ခခတိတိနင်းစတဲ့ခါပြောတဲ့စကလုံးဖြစ်ပါတယ် I disagree completely လုံးဝကိုသဘောမတူ I disagree completely I can't stand it စိတ်မရှိတော့ဘူးတဲနေမခံတော့ဘူးတဲနေမခံနိုင်တော့ဘူး I am all against it အားလုံးကိုကန့်ကွက်တယ် absolutely not လုံးဝကိုမာတယ် it's awful တော်တော်ဆိုးရွားတာပဲ it's ugly တော်တော်အကြီးတက်နေ not in a million years တတ်မှတစ်ခါမဖြစ်စဘူးလို့ပြောတာ you are lying through your teeth ပါးစပ်နှုတ်ခမ်းနဲ့ပဲညာနေတာကိုတနည်းအားဖြင့်မင်းပါးစပ်နဲ့ပဲမင်းပြောနေတာကို that's a bit fake lie တကယ်ကိုမူသားကြီးကြီးပြောနေတာပဲ that's a bit fake lie ဒါကတယောက်နဲ့တယောက်ပြောတဲ့အခါမှာ opinion perspective idea တွေခေါ်ခြင်းတွေမတူတဲ့အခါမှာပြည့်ပြည့်ထထခါခါတီးတီးပြောတဲ့အခါမှာဒီအရာတွေကိုပြောလို့ရှိပါတယ် I disagree completely I can't stand it I'm all against it absolutely not it's awful it's ugly not in a million years you're lying through your teeth that's a bit fake lie I disagree completely I can't stand it I'm all against it absolutely not it's awful it's ugly not in a million years you are lying through your teeth that's a bit fat lie I don't this so I don't support so I don't believe so not likely it's not my style that's our question that's a thick cable you got that wrong only in your dress forget it နော်တူနဲ့တူသဘောထားတက်ဆိုင်မှုမရှိတဲ့ခါမှာဒီစကလုံးကိုသုံးလို့ရတယ်လို့ဒါထက်ခါတီးတဲ့ငေးဆန်တဲ့စကလုံးတွေကိုလည်းပဲသုံးလို့ရပါတယ်ဒီလိုမျိုးပဲလိုမျိုးသုံးရမလဲဆိုတာကိုလေ့လာပြီးတော့ practice လုပ်ပါ bye bye ကိုလပါ